မင်္ဂလာပါခင်ဗျာညီမရုပ်ရှင်ရာပြည်ထိမ့်မှတ်အပြည့်ဝိထုမှာတွင်ပြောင်းလာသောရုပ်ရှင်ဇာတ်ကားများအကြောင်းကိုကျွန်တော်စာရေးဆရာဆောင်လူလင်ကအပိုင်းဆက်ခွန်အဖြစ်ဆက်လက်တင်ပြသွားမှာဖြစ်ပါတယ်အပိုင်းဆက်ခွန်မှာစာရေးဆရာစိန်လွင်လေးစာရေးဆရာမှလာမင်းမုံမိုးစာရေးဆရာမှပုံနမီစာရေးဆရာမှလွန်းထားထားစေးတက်ကတူတို့ရဲ့ရုပ်ရှင်ရိုက်ကူးခဲ့သောဝိထုများအကြောင်းကိုတင်ဆက်သွားမှာဖြစ်ပါတယ်စာရေးဆရာကြီးစိန်လွင်လေးရဲ့ဝတ္ထုများကိုရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာတ်ကားများကတော့ခိုင်စပယ်ဘူးမြစ်တာပလဲသွဲကိုကိုနှင့်ဒုတိယချစ်မောင်ချစ်တဲ့သူအငိုတိတ်အောင်ပပမြိုင်ပြင်ဦးလွင်မှစိန်တပွင်အထင်းကမတက်ဇိမ့်ဆက်ဆက်ဇာတ်ကားများဖြစ်ပါတယ်စာရေးဆရာမလာမင်းမုံမိုးရဲ့ဝိထုများကိုရိုက်ကူးတဲ့ရုပ်ရှင်ဇာတ်ကားများကတော့မောင်ရင်ဘတ်သေးကဒါကိုကိုပါလို့မုန်းတာလဲရင်သေးရှိတာဇာတ်ကားများဖြစ်ပါတယ်လာမင်းမုံမိုးရဲ့ဝိထုများကိုရိုက်ကူးတဲ့ဇာတ်ကားများတွေကရင်ဘတ်သေးကဒါဇာတ်ကားမှာ2019ခုနှစ်အတွက်အကောင်းဆုံးအမျိုးသမီးဇာတ်ဆောင်စုအိန္ဒြာကျော်စင်အကောင်းဆုံးဆိုင်ညွန်စုဒါရိုက်တာဝိုင်းတို့ရရှိခဲ့ကြပါတယ်စာရေးဆရာမပုံနမီရဲ့ဝိထုများကိုရိုက်ကူးတဲ့ရုပ်ရှင်ဇာတ်ကားများကတော့ပျော်လိုက်ရအောင်နှစ်ယောက်မရှိဘူးနေရုပ်လေးနှစ်ယောက်ဝိထုကိုရိုက်ကူးတဲ့အချစ်ကိုမွေးဖွားခြင်းအချစ်ကွိုင်းဇာတ်ကားများဖြစ်ပါတယ်ပုံတမီရဲ့ဝိထုများကိုရိုက်ကူးတဲ့ဇာတ်ကားများတွေကအချစ်ကိုမွေးဖွားခြင်းဇာတ်ကားမှာ2000ခုနှစ်အတွက်အကောင်းဆုံးအမျိုးသမီးဇာတ်ပုစုအဖြစ်စိုးမြတ်နန္ဒာအကယ်ဒမီရရှိခဲ့ပါတယ်စာရေးဆရာမလွန်ထားထားစေးတက်ကတူရဲ့ဝိထုများကိုရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာတ်ကားများကတော့မာယာယထာရင်ခွင်နန်းတော်စပြစ်ချိုနှင့်ချယ်ရီဝိုင်တစ္ဆာဖြင့်စီရင်အပ်တော်တစ္ဆာနန်းတော်ညို့တော်ပင်လေဆွဲငင်တော်လာမင်းညိုးမှန်ဖွဲ့စိမ့်ရဲ့လီတလားချိုမိန်သောလက်စားချီခြင်းအဖြူရောင်အတ္တဘလူးမတရေမနှင့်မိမပြူခေါ်တရီဂယ်စ်မိုင်မဲကြီးယူအောင်ချစ်မဲ့လူရန်သူအချစ်တင့်သူအချစ်ရဲ့တကူများနှလုံးသားဖြင့်ပြုလုပ်သည်အေဒင်အိမ်မဲ့နှလုံးသားလျို့ဝဲခံနှုတ်ခမ်းထက်ကဓာသွာမာယာပရောဂျက်အဖြူရောင်ရဲတိုက်အိမ်မက်နတ်သမီးကန်းလွန်ပင်လဲပင်ကိုဗဟုပြု၍ပြင်းစလက်ရင်ဝင်ချစ်ချင်းဤအချားမဲ့ပန်းတပွင့်ဖန်ဆင်းခြင်းတင်ချစ်လျင်ကျွန်ုပ်မမုန်းပါဇာတ်ကားများဖြစ်ပါတယ်လွန်ထားတာစေတက္ကသိုလ်ရဲ့ဝိထုကိုရိုက်ကူးတဲ့ဇာတ်ကားများတွေကအကယ်ဒမီရရှိမှုမှတ်တမ်းများကတော့2000ပြည့်နှစ်အတွက်နှုတ်ခမ်းတက်ကဓာသွာဇာတ်ကားမှာမျိုးတန်တာထွန်းအကောင်းဆုံးမျိုးသမီးဇာတ်ဆောင်စုရရှိခဲ့ပါတယ်2000ခုနှစ်မှာပန်းတဝင့်ဖန်ဆင်းခြင်းဇာတ်ကားအတွက်လွင်မိုးအကောင်းဆုံးမျိုးသားဇာတ်ဆောင်စုခင်လေးတိတ်ရုပ်ရှင်ဇာတ်ညွန်စုများရရှိခဲ့ပါတယ်2014ခုနှစ်မှာနှလုံးသားဖြင့်ပြုလုပ်သည့်ဇာတ်ကားနှင့် JDU ကအကောင်းဆုံးမျိုးသားဇာတ်ဆောင်စုဝိမုံရွှေကြီးကအကောင်းဆုံးမျိုးသမီးဇာတ်ပုစု
ဇင်ဝိုင်းကအကောင်းဆုံးအမျိုးသားဇာတ်ပုစုများရရှိခဲ့ပါတယ်2014ခုနှစ်မှာပဲမာယာပရောဂျက်ဇာကာနဲ့ကြည်မင်းသိန်းကအကောင်းဆုံးအတန်စုရရှိခဲ့ပါတယ်2019ခုနှစ်မှာဘလူးမတရေမနဲ့မင်းမပြိုဇာကာနဲ့ရုပ်ရှင်ဓာတ်ပုံစုကြောက်ဖြူအကောင်းဆုံးအမျိုးသမီးဇာတ်ပုစုပိုင်ဖြိုးသူတို့ရရှိခဲ့ကြပါတယ်ဆက်လက်ပြီးစာရေးဆရာဆရာမများရဲ့ရုပ်ရှင်ရိုက်ခဲ့တဲ့ဝိတ္ထုများအကြောင်းကိုတပိုင်းချင်းတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်